တငယ်ချင်းများအားလုံးမင်္ဂလာပါ Food BKK Channel မှာပြန်လည်ကြိုဆိုပါတယ်เนาะကဲကျွန်တော်ဒီတစ်ခါမှာတော့အရင်အရာတာရှိတဲ့ငါးကြော်နဲ့ကျွန်တော်အချင်းရည်လေးကိုကျွန်တော်လောက်တဲ့နီလန်လေးကျွန်တော်အမျှဝေပေးသွားမှာဖြစ်ပါတယ်เนาะဒီရဲ့အချင်းရည်လောက်တဲ့နီလန်လေးကကျွန်တော်ဒီဗီဒီယိုရဲ့နောက်ဆုံးမှာကျွန်တော်လုပ်ပြထားပါတယ်เนาะအရင်စားလို့ comment တယ်เนาะဒီရဲ့အချင်းရည်လေးကဒီရဲ့ငါးကြော်လေးနဲ့အရင် live ဖတ်ပြီးတော့အရင်စားလို့ကောင်းတဲ့ဒီအချင်းရည်လေးတွေကိုကျွန်တော်လုပ်ပြထားပါတယ်เนาะပရမောက်ဆိုကျွန်တော်တို့ကက်ကတဲ့ငါးပေါ့နော်ကက်ကတဲ့ငါးတစ်ကောင်ကိုကျွန်တော်သုံးပါတယ်နော်သူ့ကိုကျွန်တော်အခွန်လေးအကြီးကုန်လေးခွာလာပြီးတော့မှအထဲရဒီစီတဲ့ဥတွေပေါ့နော်ကျွန်တော်တို့အားလုံးရေတန့်စင်ပြီးတော့ကျွန်တော်တို့ရေတေးတေးကြကြလေးဆေးထားပါတယ်နော်ပြီးရင်ကျွန်တော်တို့သူ့ဒါဓာပြားလေးနဲ့ပေါ့နော်ဓာပြားလေးနဲ့ကျွန်တော်တို့သူ့ဒီလိုမျိုးလေးမှုန်းပေးရမှာဖြစ်ပါတယ်နော်ဟိုဘက်ဒီဘက်နှစ်ဖက်လုံးကျွန်တော်တို့မှုန်းပေးပါနော်ပြီးရင်ကျွန်တော်တို့အရသာမုံနဲ့ဆာကျွန်တော်ထည့်ပါမယ်နော်ဟိုဘက်ဒီဘက်ပေါ့နော်ကျွန်တော်တို့ဒီလိုမျိုးကြားတွေထဲမှာအရသာတွေစိတ်ဝင်သွားအောင်ကျွန်တော်တို့ဒီလိုမျိုးလေးထည့်ပေးရမှာဖြစ်ပါတယ်နော်အရသာတွေအလုံးစိတ်ဝင်သွားအောင်ပေါ့နော်ကျွန်တော်တို့မှုန်ပေးလိုက်ပါနော်ခဏနာလေးပေါ့နော်ကျွန်တော်တို့ပို့ပေးလိုက်ပါနော်ဟိုဘက်ဒီဘက်ကိုပါနော်ပြီးရင်ကျွန်တော်တို့ဒဲအိုးအပူပေးပြီးတော့မှကျွန်တော်စီထည့်ပါမယ်နော်ပြီးရင်ကျွန်တော်တို့ဒီလိုမျိုးလေးပေါ့နော်ကျွန်တော်တို့အရင်ဦးဆုံးမကြော်ခင်ပေါ့နော်ကျွန်တော်မျိုးငားလေးငားအိုးကျွန်တော်တို့ဒီလိုမျိုးလေးခပ်ပွားလေးပေါ့နော်ကျွန်တော်တို့အရင်လောက်အောင်มาဖြစ်ပါတယ်နော်စီပူပူနဲ့ဆိုရင်ပို့ပြီးတော့ကောင်းပါတယ်နော်ပြန်ကျွန်တော်တို့သူ့ကိုဟိုဘက်ဒီဘက်ကြက်သွားတဲ့အထိပေါ့နော်ကျွန်တော်တို့ဒီနည်းနည်းလေးကြွက်သွားတဲ့အထိကျွန်တော်တို့ကြော်ပေးရမှာဖြစ်ပါတယ်နော်တစ်ဖက်ရပြီဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်တစ်ဖက်ကိုကျွန်တော်တို့လှန်ပေးရမှာဖြစ်ပါတယ်စီးများလေးတုံးလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေပါတယ်နော်ဒါတော့အနေထားဆိုရင်ရပါပြီเนาะသူ့ကိုကျွန်တော်တို့စကားလေးနဲ့အရင်ဆက်တာပေးလိုက်ပါเนาะစီစီပြီးဆိုရင်ကျွန်တော်တို့ပကံထဲမှာထည့်ပေးပါเนาะပြီးရင်ကျွန်တော်တို့အချင်းရေးစပြီးတော့လောက်ပါတော့ပါเนาะအချင်းရေးလောက်ဖို့အတွက်ကျွန်တော်တို့ထညံအပြော့ထည့်ပါတယ်เนาะပြီးရင်ငံပြာရေးထည့်ပါတယ်ပြီးရင်ငရုတ်ဒီဇိုင်းပပပပလီးရတာထည့်ပါတယ်ပြင်းချက်တုံဒီတလုံးပပပပလီးရတာဗောနော်ထည့်ပါတယ်ပြင်းတရက်တီးပါမှာဖြစ်ပါတယ်เนาะတရက်တီးယူတာမျိုးဓာပြားလေးနဲ့ကျွန်တော်တို့ပေါက်ထားပါတယ်ပြင်းတမရတီးကတလုံးပါเนาะထညင်းကတော့ကျွန်တော်တို့အနည်းငယ်ပဲသုံးမိပါเนาะထညင်းအပြော့ပါเนาะပြင်းကျွန်တော်ငံပြရေးထည့်ပါတယ်တမရတီးကတော့ကျွန်တော်တို့တလုံးတော့ဗောနော်အရေးခွတ်ချွှန်းလေးကျွန်တော်တို့ညက်ထည့်ပေးရမှာဖြစ်ပါတယ်ပြန်တူအားလုံးပေါ့နော်ကျွန်တော်တို့ဒီထညက်အပြော့လေးကြည်သွားအောင်ကျွန်တော်တို့ရောပြီးတော့မွေပေးပါတော့ဒီရက်အချင်းရေးလောက်တဲ့နီလန်တွေရဒီရက်ကြိုက်တဲ့အကြော်နဲ့ပေါ့နော်တွဲစားအရင်လိုက်ဖက်ပါတယ်နော်ဒါကြောင့်မို့ဒီရက်အချင်းရေးလောက်တဲ့နီလန်လေးတငယ်ချင်းများအိမ်မှာပဲလှုပ်စားကြည့်ကြည့်ပါနော်ပြီးရင်ငရုတ်တီထည့်ပါမယ်ကြက်တုံအနီပေါ့နော်ကျွန်တော်ပပလီးရတာထည့်ပါမယ်ပြီးရင်တရက်တီခက်ချစ်ချင်းလေးထည့်ပါမယ်နော်ပြီးရင်အရာတာတော့ကိုမီးကြည့်ပါနော်တကယ်လို့ကိုကကိုရဲ့ပါဇက်မှာအချုံမုတ်အနှဲငယ်လိုတယ်ဆိုလို့ဆင်းလဲအနှဲငယ်လေးတော့ထည့်ပြပါနော်တကယ်လို့မကြိုက်ဘူးဆိုလဲမထည့်လို့ရပါတယ်နော်ဒါလီယာသူနဲ့အလိုက်ဖက်စုံအချင်းကြီးလေးပါနော်တငယ်ချင်းများလဲဒီရက်နီလန်လေးတိုင်းအဲ့မှာပဲကြော်စားကြည့်ကြည့်ပါနော်အရန်စားလို့ခေါ်ပါတယ်နော်တကယ်လို့ကြိုက်ရတယ်ဆိုလို့ဆင်းပါနော်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share လေးလုပ်ပေးပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်เนาะကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါဦးမယ်เนาะ